Hello အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ D5 render ထဲမှာဒီ TV ပေါ့နော် TV screen ရဲ့ animation video လေးတွေကို TV screen ပေါ်မှာဘယ်လိုထည့်မလဲဒီလို projector screen တွေမှာ video format ကိုဘယ်လိုထည့်မလဲဆိုတဲ့အကြောင်းလေးတွေကိုကျွန်တော်ဒီနေ့ share လုပ်ပေးမယ်နော်အခုကျွန်တော်မြင်နေရတဲ့အတိုင်း TV မှာသူ့ရဲ့ video လေးတွေက play လုပ်နေတဲ့အနေအထားလေးဖြစ်အောင်လုပ်ရအောင် alright အဲ့တော့ကျွန်တော်တို့ပထမအဆုံးဒီ TV material click ကောက်လိုက်မယ်နော်ပြီးဆိုရင်သူကအမဲကြီးပြနေလိမ့်မယ်နော်ကျွန်တော်တို့ဒီအဲ့မှာ base color ကိုကျွန်တော်တို့သွားပြီးအမဲဟို default က black color ကဖြစ်နေတယ်အဲ့ black color ကိုနည်းနည်းကျွန်တော်တို့ color လေးသွားပြီးတော့အဖြူရောင်ဘက်သို့မဟုတ် light gray ဘက် mid gray နော်နည်းနည်းကိုလိုအပ်တယ်လို့စမ်းကြည့်ပြီးတော့ပြင်လိုက်ယုံနေရင်ဒီ TV screen က image ကပေါ်လာလိမ့်မယ်ဟုတ်ပြီအဲ့ဒါကိုကျွန်တော် video ပြောင်းချင်တယ်ဆိုရင်တော့အဲ့ဒီမှာ material template မှာ video ဆိုတာကိုရွေးလိုက်မယ်ပြီးပြီဆိုတော့ video ကို click လိုက်အဲ့ click နှိပ်ပြီးဆိုတော့ကို့မှာရှိထားရမယ့် format ကဘာရှိရမလဲဆို MP4 format နဲ့ဒီ TV screen မှာထည့်မဲ့ video ကိုကျွန်တော်တို့ရှိထားမှရမယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့အသင့်ပြင်ထားပါအဲ့ဒါရပြီဆိုတော့ထို့တူအဲ့မှာ emissive color မှာ color ကိုစောစောက still image ကပုံစံအတိုင်းပဲသူ့ကို light gray သို့မဟုတ် dark gray ကိုလိုအပ်သလို adjust လုပ်ပါအရန်ဖြူနေတဲ့အခါမှာသူက emissive အဖြူရောင်ကြီးပဲဖြစ်တဲ့အတွက်သူကမပေါ်လာတတ်ဘူးเนาะအဲ့ဒီခါကျရင်ကျွန်တော်တို့ကသူ့ကိုတွားပြီးတော့ adjust လုပ်ပေးရလိမ့်မယ် okay ဆိုတော့ဒီမှာ emissive color မှာတွားပြီးလုပ်ချင်ရမယ်သူရဲ့ဒီ contrast တွေ brightness တွေကိုတင်းနဲ့တင်းလျော်တဲ့နေရာလေးမှာထားပေးလိုက်ရင် okay သွားပြီเนาะဒါဆိုရင် auto ကျွန်တော်တို့ဒီမှာဒီ real time ဒီ video ကြီးက run နေတယ်ဆိုတဲ့ဟာကိုကျွန်တော်မြင်ရမယ်เนาะအဲဒီနေရာမှာကျွန်တော်တို့က video ကိုဒီ screen မှာပြနေတဲ့ video ကိုမကြိုက်သေးဘူးပြန်ပြင်နေတယ်ဆိုရင်စောစောပြတဲ့ video လေးကိုပြန်နှိပ်ပြီးဆိုရင်နောက်ထပ် video file တစ်ခုကို select လုပ်ပေးလိုက်เนาะ change လုပ်လိုက်ရင်ဆိုရင်ဒီ color ဒီ video ရဲ့ play လုပ်နေတဲ့ video ရဲ့ file ကပြန်ပြောင်းသွားမယ်ဒီလိုလုပ်ချင်အပြင်ဒီလိုTV screen တွေ monitor LED screen တွေเนาะပြီးရင်ခုနလို projector screen တွေမှာပြမယ်material ကိုကျွန်တော်တို့တခါတည်းပြင်လို့ရမယ်လုပ်လို့ရမယ် okay เนาะဆိုတော့ဒီနီးလေးကလွယ်တယ်ဒါပေမဲ့တခါကျအဲ့ခုနပြောတဲ့ကျွန်တော်ပြောတဲ့ခုနဒီ emissive color တွေပြောင်းတာနောက် base color တွေပြောင်းတာတွေဒီမတိသွားဘူးဆိုရင်တော့ TV ကကျွန်တော်တို့ဒီ 3D Max V-Ray မှာလုပ်ခဲ့တဲ့V-Ray light material နဲ့လုပ်ခဲ့တဲ့ဟာတွေကလည်းသူတို့ကပေါ်မလာတဲ့ဘူးเนาะအဲ့လို color လေးပြောင်းပြီးမှပေါ်လာတယ် okay ဒါကနောက်ထပ် area တစ်ခုက TV တစ်ခုကိုတွားကြည့်တယ်သူလည်း okay သွားပြီဟုတ်ပြီเนาะဆိုတော့ဒီ project ကိုကျွန်တော်အစအဆုံးလုပ်ထားတာဒီ D5 နဲ့မှာလုပ်ထားတဲ့ record ရှိတယ်ဒါကိုကျွန်တော်နောက်တစ်ပတ်လောက်ကြာရင်ကျွန်တော်တင်ပေးမယ်เนาะ okay เนาะအားလုံးအဆင်ပြေကြပါစေ bye bye